ဲမင်္ဂလာပါရှင်ကို BA knowledge ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျမဒီကနေ့မှာတော့တမိုင်းမှာထင်ရှားတဲ့ဗိုလ်ချုပ်စီတီဖခင်တမိုင်းနဲ့အကူရိုရှန်စော်ဘွားကြီးဖြစ်တဲ့ကိုသိန်းရှင်နဲ့နမရောစေကတော်ကင်းကတော်တို့နှစ်ဖြစ်ခဲ့ကြရတဲ့ရာဇဝင်တွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှမ်းဘာသာစကားအရာအဖေကိုပေါ်လို့ဆိုပါတယ်အဖေကျိုးတီကိုအစွဲပြုတ်ပြီးတော့ပေါ်ကျူရွာလို့ခေါ်ကြရကနေကာလာကြတဲ့အခါမှာပေါ်ကျူကနေပေါ်ကျူဖြစ်လာခဲ့တယ်လို့ဆိုပါတယ်ပေါ်ကျူရွာဦးဒုထဝတီမြေကန်းနှစ်ဖူးမှာတတိုင်းမီတာနဲ့အထင်းအပတ်စီတီတစ်ခုဟာဒီနေ့တိုင်တရှိနေစေဖြစ်ပါတယ်ပေါ်ကျူစီတီဖခင်တမိုင်းကတော့အခုလို့ဖြစ်ပါရဲ့ရှက်တက်ဂရစ်389ခုနဲ့ပောက်ကံပြီမှာထင်းနှံဆံမြန်းတော်မူတဲ့အနှောယထာမင်းကြီးဟာတရုတ်ပြည်ကိုမျက်စွေတော်ပင်ဆောင်ရာသွားရာကအပြင်ရှမ်းဘာသာစကားအရမိုင်းမောင်းမြမအခေါ်မောပြည်ကိုရောက်ရှိလာခဲ့ပါတယ်မောကိုပြည်တော်ကိုအစိုးရတဲ့မောမင်းကအစင်းအင်္ကာနဲ့ပြည်ဆောင်တဲ့သမီးဖြစ်သူစောမွန်လာနဲ့ရွှေတင်ဖြူငါးချက်ကိုဆက်တာတော်မူခဲ့ပါတယ်အနှောယထာမင်းကြီးကမောမင်းဆက်တာတဲ့ရွှေတင်ဖြူငါးချက်ကိုအရိနမရွှေစကြံနဲ့ရိုက်လိုက်တဲ့အခါတချက်တည်းဖြစ်သွားခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတချက်တည်းဖြစ်သွားတဲ့ရွှေတင်ဖြူကိုမော်မင်းသားကိုလက်ဆောင်တော်ဖြစ်ပြန်လည်ပြီးသနာတော်မူခဲ့ပါတယ်။မော်မင်းကြီးကနောက်လာနောက်သားတွေမှတ်သားရအောင်ရွှေတင်ဖြူကိုဌာပနာပြီးစီဒီတေခဲ့ရမှာယခုတိုင်ရှမ်းပြည်နယ်မြောက်ပိုင်းနမ်မော့ခေါ်ရွှေလီမြင့်ရဲ့လက်ရကမ်းဘက်မှာရှိတဲ့မိုင်းမော့မှာရှိနေတာဖြစ်ပါတယ်။ဘွဲ့တော်ကိုကောင်းမှုဆက်ခံလို့တွင်စီပြီးတော့ရွှေတင်ဖြူစီတီတော်လို့အတိတ်ပဲရပါတယ်ရှက်အနှောယထာမင်းကြီးကစုံးမွန်လာကိုအလွန်ချစ်မြတ်နိုးတော်မူတဲ့အတွက်မိမိအနည်းပါးမှာပဲအမြဲမပြတ်ခတ်စားတော်မူစီခဲ့ပါတယ်တခုတော်လှပညာမှာရှမ်းမင်းသမီးလေးစုံးမွန်လာရဲ့လက်ရဘက်နှစ်တောင်းမှာကိန်အောင်တော်မူတဲ့မြတ်စွာဘုရားတမွေသီရိတော်တွေကအယအဝါထွန်းတောက်ကွမြူးနေပါတယ်သစင်စကားသစင်နာလောက်တန်စကားတွေအရမင်းကြီးကအထင်တော်လွဲမှားတဲ့အတွက်ပိဖရာစောမွန်လာကမော်တို့ဌာနေကိုပြန်လာခဲ့ပါတော့တယ်အနှောယထမင်းကြီးနဲ့ရှမ်းမင်းသမီးလေးစောမွန်လာအကြောင်းကိုတော့အရှေ့ဗီဒီယိုမှာတင်ဆက်ပေးခဲ့ပြီးဖြစ်ပါတယ်အပြန်လန်းခရင်စေရောချောင်းကိုဖျက်ကူးတဲ့အခါမှာမင်းသမီးလေးစောမွန်လာကထမိုင်ကိုဥကောင်းပေါ်တင်ပြီးကူးမိတဲ့အတွက်ဓာတ်တော်ကိန်အောင်နေတဲ့နှစ်တောင်းဟာကျုပ်ပြီးကောင်းကင်မှာဇယံကစားနေခဲ့ပါတယ်နှစ်တောင်းရဲ့အရေးအယောင်ဟာရေမှထင်ရင်တွေ့နေရပေမဲ့ရင်ငုတ်ရှာဖွေတော်လဲမတွေ့ရှိပဲကောင်းကင်ကိုမော့ကြည့်လိုက်တဲ့အခါနှစ်တောင်းရဲ့ဘေးပတ်လည်းမှာဇာတငယ်တွေဝန်းရံနေပြီးတော့ယောက်ျားတော်ကွတ်မြူးနေတာကိုတွေ့လိုက်ရပါတယ်စောမွန်လာကလည်းလက်အုပ်ချီပြီးဒီနေရာဒီဌာနမှာကိန်အောင်လို့တဲ့ဆန္ဒတော်နဲ့နှစ်တောင်းတော်ကိုဌာပနာပြီးဖျားတင်ခဲ့မယ်လို့သစ္စာပြုလိုက်တဲ့အခါဓာတ်တော်အပေါင်းတို့ကနှစ်တောင်းအတွင်းကိုပြန်လဲကိန်အောင်ပြီးတော့နပောက်အတွင်းကိုပြန်လည်ရောက်ရှိလာတယ်လို့ဆိုပါတယ်။အနီနာရွာတွေကပိတုကပပုစီယာတွေကိုလက်ခကံကျွေးများစွာပေးပြော့ခြောက်ကံပြီးမှာတက်တော်နဲ့တကွနှစ်တောင်းကိုဌာပနာပြပြီးစီတီငယ်သစုတည်ထားခဲ့ပါတယ်။ယနေ့တိုင်နှစ်တောင်းကျချောင်းနဲ့ရွှေစာရန်စီတီတို့ဟာမန္တလေးမင်းမြို့ကားလမ်းပေးမှာတည်ရှိနေပါတယ်။တမီးတော်စောမွန်လာပြန်လာတာကိုမော်ရိုထာနေမှာအဖခမဲတော်စောဘွားကြီးကကျိုးဆူဆုံးတွေ့ကြတဲ့နေရာမှာလဲဖျားစီတီတည်ထားခဲ့ပါတယ်။ဘောကျူဖျားပွဲတော်ကိုနေ့စဉ်စီကားတိုက်မြက်စွာကျင်းပပြီးရှမ်းပြည်မှာအထူးထင်ရှားကြော်ကြတဲ့ဖျားပွဲတွေထဲကတစ်ခုဖြစ်ပါရဲ့ရှက်။အနှောယထာမင်းကြီးကမိဖျားဆုံးမလာအတွက်စနေလုံးမကြည်မသာဖြစ်ပြီးတော့ရှမ်းပြည်ကိုပြန်လည်ကြည့်တက်တဲ့အခါမှာမော့စော်ဘွားကြီးကန့်ကုန်ပြီးတဲ့နောက်သားတော်ကျမိုင်းစော်နောက်ကိုစော်ဘွားအဖြစ်နဲ့ဆက်လက်အုပ်ချုပ်နေခဲ့ပါတယ်။အနှောယထာမင်းကြီးကအကျိုးအကြောင်းပြောဆိုပြီးစိတ်ကျေနပ်မှုရတော့ခမဲတော်လက်ထက်ကလို၊လက်ပြီးတပြီးချစ်ကြည်ရဲ့အတွက်နမတော်နှစ်ပါးဖြစ်ကြတဲ့စောအောင်နဲ့စောနန်းတို့ကိုဆက်သလိုက်ပြန်ပါတယ်။မင်းကြီးကဆက်သခံပြီးနောက်ခရီးစဉ်အတိုင်းပြန်လာခဲ့တော့လမ်းတွင်ကိုးခရိုင်နဲ့ကြောက်စဲကိုရောက်ရှိတော်မူပြီးဂျာယီနန်းဆံမြတ်တော်မူတော့လက်ရကောင်းတဲ့အတွက်ရည်သွဲရည်မြောင်းအမြတ်အများကိုဆဲဖို့ပြုစီခဲ့ပါတယ်။ဆဲဖို့ရာရေမြောင်းသွေတာတွေကိုအနှောယထမင်းကြီးကိုယ်တိုင်သုံးနှစ်ကြာစက်မှတ်လောက်ကင်စီခဲ့ပြီးတော့အလုသမားထောင်ကျော်နဲ့ဂျာဘူတုတွေအများအပြားနာဖြားတည်ဆုံခဲ့ကြရပါတယ်။စိုးကြီးချောင်းကဆေရောကြီးကလည်းအ
ောင်မြင်ခြင်းမရှိဘဲနဲ့မကြာခဏကြိုးစားပြက်ဖန်များလာတဲ့အခါမှာအနှောရထမင်းကြီးကခူရဖြူ၊ခူရညူတို့ကိုမေးမြန်းတော်မူခဲ့ပြီးတော့အောင်ပါတဲ့နာမည်နဲ့တနင်းကုန်နေတဲ့သမီးကိုစတီးမှဆေတော်ကြီးပြီးစီအောင်မြင်လိုက်မယ်လို့ရှောက်တင်ခဲ့ကြပါတော့တယ်။ကိုခရိုင်နယ်အတွင်းအောင်ပါတဲ့နာမည်နဲ့တနင်းကုန်နေတဲ့သမီးကိုရှာဖွေဖန်ဆီစတီးစီလို့အနှောရထမင်းကြီးမိန့်တော်မူတဲ့အတွက်မူကြီးမရရီကလိုက်လံရှာဖွေခဲ့ကြရာမတွေ့ရှိပဲဖြစ်နေကြပါတယ်။အဲဒီချိန်မှာကိုဝအရဲ့မာကြီးနဲ့နမတော်စွန်းအောင်ကဆေရောကြီးပြီးစီအောင်မြင်ရင်လဲ၊ရ၊ကိုင်း၊ကျွန်းလုပ်ငန်းဆောင်တာဖွံ့ဖြိုးတာယာပြီးပြည်သူတို့အကျိုးဖြစ်ထွန်းပြီးတသနာတော်ထွန်းလင်းတောက်ပြောင်မှုအတွက်သူမရဲ့အသက်ကိုပေးလို့ပြရစေလို့အနှောရထမင်းကြီးကိုရှောက်တင်ခဲ့ပါတယ်။နမတော်စွန်းအောင်အကြိမ်ကြိမ်ရှောက်တင်ဖန်များလာတဲ့အခါမှာအနှောရထမင်းကြီးကစတီးခွင့်ပြုတ်ခဲ့တယ်လို့ဆိုပါတယ်။စွန်းအောင်ကိုအရှင်းလက်လက်ဆေရောကြီးစတီးလိုက်တဲ့အခါနမရောစောနန်းကလည်းကြောက်အားပူပြီးသွေးယူသွေးတန်းဖြစ်ပြီးတော့ဇောကြီးချောင်းအတွင်းကိုခုံစင်းသိဆုံးသွားခဲ့ရပါတယ်။အနှောရထမင်းကြီးကအမိတ်ထုတ်ပြန်တဲ့အတွက်လိုက်လာတဲ့အကိုရောစောနာကိုနမရောနှစ်ပါးကအစိမ့်နှစ်ပွားနဲ့ကိုထင်ရှားပြပြောင်းမှတားခဲ့ကြပါတယ်။နမရောတွေအတွက်စစ်မချမ်းမသာဖြစ်ပြီးအကိုရောစောနာကလည်းဇောကြီးချောင်းနဲ့ကိုခုံချသိဆုံးပြီးအစိမ့်နှစ်ဖြစ်လာခဲ့ရပြန်ပါတယ်။အဲ့ဒီနောက်မှာနတ်မောင်နှမသုံးပါးကမင်းကြီးရှိကိုထင်ပြပြောနေထိုင်နှက်ကွန်းတောင်းကြတော့မောကိုပြီကိုအစိုးရတဲ့စောပွားကိုခရိုင်နေရဲ့ကိုရဲ့နေမှာတေးဆုံးနဲ့ဖြစ်ခဲ့ရတဲ့အတွက်ကိုသိန်းရှင်အဖြစ်ကိုခရိုင်တလွားသူ့အများကိုဝယ်စီပြောအပိုင်စားတော်မူခဲ့တယ်လို့ဆိုပါတယ်နမရောစောအောင်ကိုစဲကြီးနမရောစောနတ်ကိုအောက်ဖက်စီတော်စဲတို့ကိုအပိုင်စားပေးတော်မူခဲ့ပါတယ်တချို့သောနှက်စရာမောစရာတွေကစောအောင်ကိုစေကတော်စောနတ်ကိုကြည်ရင်ကတော်လို့ခေါ်ဆိုကြပါရှင့်လေကွင်းကိုခရိုင်နဲ့ယုံကြည်မှုရှိသူတွေကအထူးကိုးကွယ်ယူသေးကြပြီးလာဆန်းကိုရဲ့လာဆုပ်ကိုရဲ့နေ့တွေမှာလူကိုယောက်ခရီးသွားလာမှုမပြေလည်ကြပါအောင်ရှင့်ပြေလည်ခဲ့မယ်ဆိုရင်ဘေးအန္တရာယ်တစုံတစ်ခုဖြစ်တတ်တယ်လို့ဆိုပါတယ်ကြောက်စဲခရိုင်ကိုရှေးအခါကလေတွင်ကိုခရိုင်ဟူ၍လက်ကောင်းအရင်လွဲကိုခရိုင်ဟူ၍လက်ကောင်းခေါ်ဆိုခဲ့ကြတာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင့်။နောက်ဗီဒီယိုလေးတွေမှာစိတ်ဝင်စားစရာသမိုင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ဗီဒီယိုအသစ်တွေတင်နိုင်သင့်ရအောင်ကျွန်မတို့ရဲ့ channel လေးကို subscribe လေးလုပ်ပြီးဘေးနားကခေါင်းလောင်းပုံလေးကိုနှိပ်သွားပေးပါဦးနော်။အားလုံးပဲကိုစိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။